အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာပြောပြပေးသွားမယ့်အကြောင်းအရာလေးကတော့အနွေထာမင်းကြီးရဲ့ချစ်လွှတ်စာတော်မိဖုရားစောမွန်လာရဲ့အကြောင်းပဲဖြစ်ပါတယ်ဒီတော့အစီအစဉ်လေးမစခင်မှာအီမိုရီရဲ့ ဆောမလာမွေဖွားရာစာဒီဖြစ်တဲ့ဆဲလန်ရွာကလေးကတော့အလွန်တရာလှပြီးတော့ပန်းတွေနဲ့ဆုံလင်းလာပါတယ်ရိုးသားတဲ့ရှမ်းလီမျိုးတွေရဲ့ရွာဖြစ်ပြီးတော့ဆဲလန်သူတွေချောတဲ့ဆိုတာကတော့အခုချိန်ထိနာမည်ကြီးတော့မဖြစ်ပါတယ်လွန်ခဲ့တဲ့2023ခုနှစ်ကကြီးကျယ်စီကားခဲ့တဲ့မော်ရှမ်းဘီရင်တို့စိုးစံခဲ့ရာဆဲလန်ရွာရှိနန်းတော်ဟောင်းနေရာကတော့အခုချိန်မှာတော့ဖျားကျောင်းငယ်စရီပထိုးတွေတည်ထားပ
nga tiyo tuye jami za mele yago ten shang ya ware erika ni yari mi eshe ba shweli mi ele ya ba ma bian biu ni yare mi mi di ta ma ro mo bi go ti shang ge bi ro mo go bi go ti shang ge ware lu su ja ware mai su ra ga ro jwa ta ma ma ho miu lu a de be ja li ro mai mo su re mo shan lu ta ni lu be su ya ma ba so mo la su ra ga ro mai mo so wa ji dwa phit de sakko do ta ma ma ho sa lo ho me ye ချောမလာပါတဲ့ရှမ်းမင်းသမီးလေးပဲဖြစ်ပါတယ်။အမှောင်ဝေးဖွားခဲ့တာဖြစ်တဲ့အတွက်ဆောမလာကတော့အကြီးဖြစ်ပြီးတော့မောင်တော့ခွန်ခွန်လန်းကတော့အငယ်ဖြစ်ပါတယ်။ဆောမလာကိုဝေးဖွားချိန်မှာတော့မိန်းမော်လုံးဟောင်းထဲမှာရှိတဲ့ဆက်လက်နဲ့ပစ္စည်းတွေကအရာပြပြဖြောင်ဖြောင်များလင်းလက်ပြီးတော့လှုပ်ရှားခါရမ်းခဲ့တယ်လို့လည်းဆိုကြပါတယ်။ဒါကြောင့်လေတချိန်မှာဖျားရိတ်တီသာသနာပြုနိုင်ခဲ့တဲ့
Kosogejawari. Eri Samolago, Bama Banane, Piaso Yidare Kamaro, Somola, look Koso Yidagera Pite, Lule Sujawari. Tamiro Somolaga, Camero, Mimo Sawajine, Mero, Mahate, we don't know tightings are bigger, eh? Terenago Tomaro Goda, and near you pet there is an Ilishi, look Sujawari. Tarigo, Tizia Pino, Joey Eladia Damaga, Saini Sita, Go Muyarigale, the same ma. Mimo Igri, look Dinsalaga Yarabe Pipari. အနွေထာမင်းလက်ထက်မှာပထမမြန်မာနိုင်ငံတော်ကြီးကိုစူးစီးတည်ထောင်နိုင်ခဲ့ရသောမကပဲနေပကန်းနေပြီးတော့မှကြီးစိုးနေတဲ့အရှိကြီးတို့ရဲ့ယူဝါဒကိုဖေရှားပြီးတော့ရှင်အရဟံရဲ့တော်သင်မှုနဲ့တရားဝါဒဗုဒ္ဓဘာသာကိုပြန်မွားစေခဲ့ပါတယ်ဗုဒ္ဓဘာသာကိုတပ်ဝင်ယုံကြည်သွားတဲ့အနွေထာမင်းကစေရီပထိုးရီကိုတည်ထားကိုယ်ဝန်ယုံမကမြတ်ဗုဒ္ဓရဲ့တရိယာတတော်ရီကိုပါရှားယူပူဇော်နိုင်မှုကြိ
ပြီးတော့ဆွေးပြင်းခြင်းဆွေးပြင်းငယ်တို့လည်းပါဝင်ပါတယ်တရုတ်ပြည်ကနေပြီးတဲ့ဆွေးတော်များကိုတော့အနွေထားမင်းအထိတ်ထံပြီးပေးမိမယ်လေတရုတ်ပြည်မှာသာသာသနာ၅တောင်တရားတရှိမယ်ဆိုတဲ့ကြားရရပြန်ဆောင်လို့မရခဲ့ပါဘူးဒါပေမဲ့တရားမေးပေးဆက်တဲ့ဆိုတဲ့ညာစင်းတို့တစုကိုတော့ပြန်ဆောင်နိုင်ခဲ့တယ်လို့မှတ်တမ်းများကဆိုကြပါတယ် တချို့ဆိုရဲအကြတော့ကောင်းချင်းငါးပြားနဲ့ပြည်စုံနေမော်ရှဲမင်းသမီးကိုအနွေထားမင်းကြီးကမြစ်တာတာဝန်ခဲ့ပါတယ်တချို့ဆိုရဲအကြတော့ကောင်းချင်းငါးပြားနဲ့ပြည်စုံနေမော်ရှဲမင်းသမီးကိုလက်ဆက်ခွင့်တောင်းခဲ့တယ်လို့လည်းဆိုပါတယ်ဒါဆောင်လေတရုတ်ပြည်ကိုဆွေတော်သွားဖို့ရာကနေအပြတ်ခီးမှာတော့စောမွန်လာတို့နန်းတော်ရှိရာရှေးလင်းမြင့်အနီးမှာစကန်းချနားနေတဲ့အနွေထားမင်းကြီးကိုရှမ်းစောပါကြီးကသွားရောက်တွ
ကျောင်းဆင်းတလွားဆိုတာကတော့တောင်ကိုလာရင်ဒေါက်တာဝရီမြင့်မြင့်ငယ်မြဖြားပိုင်း မြောက်ကိုလာရင်တော့မတရားမြင့်အနောက်ကိုလာရင်တော့အရာရည်မြင့်အရှိကိုလာရင်တော့တောင်ကြီးအဲ့ဒီကြားတွေကတောင်မြောက်မိုင်၄၀ရှိတဲ့မြေခွက်လေးနဲ့ကြားဒေသကြီးကိုတချိန်ကကျောစင်တိုင်းလို့လည်းခေါ်ခဲ့ကြတာပါတောင်မြုံရွာဆိုတာကလည်းအဲ့ဒီနေရာပါပဲအဲ့ဒီနေရာရောက်တော့အနောက်ရထားမင်းကြီးနဲ့မိဘရမော်ရှယ်မင်းသမီးလေးတို့ကတော့စွတောင်းမြေစီကိုတည်ခဲ့ကြပါတယ်ဒီနေ့ခေတ်မှာခေါ်နေကြတဲ့တောင်မြုံစွ
ရှမ်းမိုင်းလာအကွာမဒီယာမျိုးရဲမှာပဲရှိပါတယ်စစ်တောင်းမြေစီရောကိစ္စပြီးရနဲ့အနှွေထားမင်းကြီးကမိဖုရားဆုံးမလာတဲ့အတူနောက်လိုက်ပေါ်ပါချမ်းရံပြီးတော့ပကန်းနေပြီးတော့စီကိုဆုံဆင်းလာခဲ့ပါတယ်ဒီလိုအရာတွေမကြောက်တိုင်းဆုံဆင်းလာရင်လည်းမှာရွှေကြက်ရဲ့ဖျားရွှေကြက်ဖျားတို့ကိုလည်းတီတော်မူခဲ့ပါတယ်အနှွေထားမင်းကပကန်းကိုရောက်ရှိတဲ့အခါမှာတော့မင်းသမီးလေးဆုံးမလာကိုအလိုမြင်လို့ရ
at that ဆုံးမလာကအနွယထမင်းရဲ့အခြေဆုံးနေနောက်ဆုံးမိဖုရားလည်းဖြစ်ခဲ့ပါတယ်ဆုံးမလာကဘာသာတရားကိုအလွန်ယုံကြည်ခိုင်ဆိုင်သူဖြစ်တယ်လို့မိမောလုံကနေပါရှိလာတဲ့သူမရဲ့နှတောင်းမှာဖရာတတော်ရဲ့ကိန်းဝတ်ပြီးတော့ထပ်ပနာထားကဝိစင်ထားတဲ့လူလေးဆိုကြပါတယ်ဒါကြောင့်ဆုံးမလာဖရာရှိခိုးဦးပြုစင်မှာအဲ့ဒီနှတောင်းကနေရောက်ကြည့်ရင်ထွန်းတောက်ကွန်မြူနတီရှိပါတယ်အနွယထမင်းရဲ့ချစ်မြတ်နှ
ကျွန်တော်တို့ရဲ့ဆက်ဆံရေးအတွက်ဒီကနေ့ကိုပြန်ပြီးတော့ဆက်ဆံရမှာဖြစ်ပါတယ်။တခြားမမမိသားတို့ကမနာလိုမှုတွေဖြစ်ပြီးတော့မင်းကြီးကိုစောမလာကကဝေအတွက်တွေတက်မြောက်သူဖြစ်ကြောင်းသူမရဲ့နှောင်းကနေတတ်တော်အလင်းရောင်ကဆုံးတောက်စင်တာဖြစ်တယ်လို့ကုန်းချောကြပါတယ်။အနွေထားမင်းကြီးကစောမလာကိုလွန်စွာမြန်နိုးသူဖြစ်တာကြောင့်လာရောက်ကုန်းချောရဲ့သူတွေကိုပြင်းပြင်းထန်ထန်တုံ့ပြန်ပြောဆိုခဲ
ကျွန်တော်ကတော့ဒီနေ့ရှမ်းမြီကိုပြန်ပြီးတော့တန်တနာပြုလို့ကြောင်းရှောက်တင်ကနေပြီးတော့ကနေထွက်ခါဖို့ပြင်ဆင်มาတော့တယ်။ အနွေထာမင်းကဆောမွန်လာကိုလွန်စာမြင်လို့ရကြောင်းအဲ့ဒီလိုရှောက်တင်တာကိုစိတ်မချမ်းမြေ့ပေမဲ့လေအချိန်နဲ့ရရက်ကိုစင်ကျင်ပြီးတော့ပြန်ခွင့်ပေးတော့မူခဲ့ရပါတယ်။အဲ့ဒီလိုမင်းသမီးဆောမွန်လာပကံပြီကနေထွက်ခါတဲ့အချိန်ကအနွေထာမင်းအနေနဲ့ရွှေစည်းကုန်စရီတော်ကိုတင်းနေစဲကာလာဖြစ်တယ်လို့လဲဆိုကြပါတယ်။မင်းသမီးလေးဆောမွန်လာကပကံပြီကနေထွက်ခါလာပြီးတော့ဆေးရဲမြောက်တဲ့နေ့မှာဒီကနေ့မ
ရှင်ရခင်ကတော့ပန်းချောင်းလိုပဲခေါ်ခဲ့ပါတယ်။တောင်မြောက်စီစဉ်နေပြီးတော့ဒေါက်တာဝရီမြစ်ထဲစီဝင်ခဲ့တဲ့ချောင်းမှာအဲ့ဒီစံချောင်းရဲ့တစ်ခုနီးမှာတော့ခိတအနာယူကအိတ်ဆက်ခဲ့ကြပါတယ်။အဲ့ဒီနောက်မှာတော့အဲ့ဒီချောင်းကိုဆုံးမလာလို့ဖြတ်ကူးတဲ့အခါမှာတော့ပဇက်ရဆိုရင်အချိုးရဲ့အဆိုးရဆုံးမလာကခါဝဲတော်ကိုခေါင်းမော်တင်ကူမီလို့နှရောင်းတော်ချောင်းနဲ့ကြရဲလို့ဆိုပါ
ကျောင်းဝါရီကြောင့်ဝန်ကျင်ကောင်းငွေရမှာစာငယ်ငယ်တွေဝင်ရပြီးတော့ဝေရောပြားနီးရပြခဲ့ပါတယ်။စုံမလာကလည်းရှိခိုးပူဇော်အထင်းနဲ့ပြလိုက်တဲ့အခါမှာတော့နှောင်းတော်ကနားမှာပန်းမြင်းဖြစ်လာပါတော့တယ်။စုံမလာလည်းကြီးစွာတဲ့တရားအောင်ဖြစ်ပေါ်ကရောင်ကြီးတော်လွတ်တဲ့နှောင်းတစ်ဖက်နဲ့တတော်တို့ကိုထားပနာပြီးတော့ညံတော့ငါတော့အမြင်ရှိတဲ့စီရီတော်တစုကိုမိမိနဲ့အတူပါလာတဲ့အခြေရံတသားရရဲ့
ဖယားမုတ်ကိုမြည်သီးဘက်ကိုလှည့်တာကိုသိရှိလို့ပြီးတော့မြင်းသီးတော်တွေကိုစိတ်လွတ်ကြည့်ခိုင်းခဲ့တယ်လို့ဆိုကြပါတယ်။နှွေရထမင်းကဆောမွန်လာကမိမိကိုချစ်မြတ်နူးလျက်ကပင်မတတ်တာလို့ခွဲခွာသားရတယ်လို့မှတ်ယူပါကဖယားမဝကိုပကံမြည်ဘက်ကိုလှည့်ထားပေးလိမ့်မယ်လို့မျှော်လင့်ပြီးတော့စိတ်လွတ်ရှာတာဖြစ်ပါတယ်။မြင်းသီးတော်တွေကလည်းနိမနာညမနာဒုံဆိုင်စီလာကြပြီးတော့ဆောမွန်လာထံကိုညအချိန်မ
ဒီနေ့မှာတော့မြင်းတီရော်တွေကိုအိဆက်အနာယူစေပြီးတော့ညာရင်းချင်းပဲစီရီမုံဝါကိုအရှိဘက်မကြအနောက်ဘက်မကြပြင်ဆင်ဖောက်လုပ်ခဲ့ပါတယ်။မနက်လင်းတော့ပကံသားတွေကိုပြင်ဆင်ဖောက်လုပ်ထားတဲ့မုံဝါကိုပြပြီးတော့မိမိကမွေးရဲ့မြေကိုလည်းလွှမ်းဆိုသလိုမျိုးအနှွေထားမင်းကြီးကိုလည်းချင်းမြတ်တာမပြတ်ပါဘူးလို့ရှောက်တွင်စေခဲ့ပါတယ်။မြို့သူဝင်ဆိုစီဆောမလာနရောင်းကြားခဲ့တဲ့ချောင်းကိုတော့ ဒီကနေ့တိုင်းနရောင်းကြားချောင်းလို့ခေါ်ပြီးတော့ဆောမလာနရောင်းကနေရှောင်းတော်လှုပ်စင်မှာစာပရိင္ကတိချယံနေရာကြောင့်အဲ့ဒီနရောင်းနဲ့တီးတဲ့ဇေဒီတော်ကိုတော့ရွှေဆိုင်ရန်ဖျားလို့ခေါ်ဆိုသမုတ်ခဲ့ပါတယ်။ဇေဒီမုတ်ကိုအရှိဘက်မကြအနောက်ဘက်မကြကိုအနှွေထားမင်းကြားသိရတဲ့အခါမှာတော့ဂျင်းနဲ့ဝမ်းမြောက်တာနဲ့အညီအဲ့ဒီဖျားပတ်လည်းမှာမြေတာတထောင်လှူတော်မူခဲ့ပါတယ်။နောက်ခါမှာအလောင်
Digini Tadai, Shisaya Poyawerogo, Missing, the Bangla Bunigani, the Bangla Bizo Kuyaniti, Jemagi Jawari. Shem in the Mili Somolaga, Abyaki Lan to Shaloma, Shisaya Ziri Abawi, Ziri Bashisu, Digabiro, Salabiroki, Sakere Kamaro, Shaku, the Womuna Ajal, Sata Shia Ajama, Gosu Miao Zirigo, Jashi and the Roundabago Tamana Biro, Kunada Mishi Ziri de Su Tame, Digabia Mari. Eri Zirigo, Shanoga, Kamu Mogi Lukovari, Kamu Suragaro, Shambadane Ziriro, Mogi Suraguro, Sarin Luk Tibe Yavari, Yamarugaro, Potu Pia Lukosu Javari, Atele Madure, Mugetamai Tule Shini Piamari, Pagan Nanigani, the Midoli Toshila Girago, Pagi, Memo Sawaji Tishire Kamaro, Taro, Ubayaza, Sakoliango, Atenya Tatomiane to Silu Piro, the Mido Somolago Tayo to Zosivari, Tavime, Lenki Tenena, Mimi Tete Tune Guguinara, Shadi Ru Pianle Ruta, Somolagaro, Mano, Sakoliane, Atu Tanele Maduiso, Memo Nibiro Gule Mishami Mabe, Shaku, Divomu Nila Kula Mabe, A Piaogane, Kano Konga Yavari, Somajiga, the Mido Somolago, Shizubiro, Erinia, Totavarini, Nematumi Ganapuma, Saint Zuti Tavio, Shoparo, Saint Rurone, the Ria Tadori, Tabanage Vari. Eri Sedigaro, Tiginita, Putin Ine, Somola Sedico, Shimola Sedive Piapare, Amaro, Geno Gomi, Lutatiare, Mono Sakoliangale, the two Amaguri, Tonsa Yaro, Amaro Ne, Mashimana Mame, Gangogea Shaware, Nibau Tata, Nibashibi Piapeme, Somola Garo, Jasuin Emma Tisha Zeba, Somola de Jesubiro Alutanari, Quelet the Menigole, Cotedi, Zimani Zeve Piapare, Somola Vipaya, Selene no Honia Male, Somola Media City again, Somola Dread, Nansa on it too, Somola Yotu Regole, Tulo Puzogi Bari. Sham in the Mili, Somola at Zaligaro, Sopiati Nuene, Wene Tigabe Jadarigo Pisanine, Tia Taku, Timmy Mibarore. Pray the Nashi, Dinima Imori, Bama Sanya TV Chaneliga, Disabigar Ligo, Tiny the Mail of Nyale Mari. Imori, YouTube Chaneligo, Sakrali Nipole, Mimida Zamaneshi. Tapping Facebook page late today, Pama Sambia TV channel ego, like ne, civilly lobbies of our shay. Dinima is a bigger video ego, a solid issue bigger charity at Jesu de Mare, read them ya alome, Pioshin the Artini Pibadi shay.